ရှယ်ပဲနော်တကယ်မိုက်လာဒီစိတ်ခဏတစ်ခွက်ဆက်ဟောခုနပြတဲ့က10နိုင်မှဖွင့်ဒီဘက်ကနေတူးတယ်တူးပြီးတော့ကြာလာတယ်ကြာပြီးဒီကနေပြီးတော့စီကြာပြီးတော့ဒီကနေတတ်တော့မယ်ဟဲ့အားလုံးမင်္ဂလာပါဒီနေ့ကတော့ကျွန်တော်တို့မရောက်ဘူးတဲ့နေရာတင်ရောက်သွားမှာဖြစ်ပါတယ်ဘယ်နေရာဖြစ်လဲဆိုတော့ကျွန်တော်တို့ဆက်လက်စောင့်ကြည့်လိုက်ကြအောင်ဗျာတို့မယ်တော့ကျွန်တော်ကလဝဲတရားမှာပါနော်3ရောက်တယ်ဒီနေ့သွားမယ်ဒီနေ့သွားမယ်နေရာတော်တော်များများသိပြီးသားပြီလေတူတယ်ကျွန်တော်တန်းလေးမှာရှိတယ်ကျွန်တော်နေနေပြတယ်ပေါ့နော်နေနေပြတယ်ကိုသွားမှာအဲဒါပေမဲ့လမ်းပိုင်းတွေကကျွန်တော်ခါရမရကြောက်ဘူးလမ်းပိုင်းတွေတော့ဘယ်ကောင်းလဲဆိုတော့ကျွန်တော်စောင့်ကြည့်ကြအောင်ဗျာတို့မယ်တန်းလေးတရားဆင်းပါပြီကဲရှေ့မှာတိုးဂိတ်ပြရမယ်ဆက်တို့မယ်နော်ပြပါတဲ့ဘရိုတွေမိတ်ဆက်ပြီမယ်နော်ပထမဆုံးဒီမှာကိုလာပါပြီးတော့ဒီမှာကိုလိုက်ပါဒါဒီနေ့ကျွန်တော်ကင်မရာပုံစံပေးတယ်ကျွန်တော်ဒီနေ့ကင်မရာမပါတော့ဘူးကင်မရာလေးရိုက်ရအောင်နော်ဆက်တို့မယ်ဒီနေ့ကျွန်တော်သွားမယ့်နေရာဟိုဘက်နိုင်နေမှလည်းပြီးရအောင်နော်ကျွန်တော်ကလဝဲတရားဆင်းမှာဆိုတော့တောင်းလေးမြောက်ဖြစ်နေတယ်အဲ့တော့လမ်းတန်းလေးတွေကျွန်တော်꿰ပြီးသွားမယ်အဲ့လမ်းမိုင်းကိုကျွန်တော်အရင်တော့ဘလော့တွေထဲမှာကျွန်တော်ရိုက်ပြပေးတာလေအဲ့ဒါပေမဲ့ဒီနေ့မှလည်းအနေတင်းတော့ရိုက်ပြမယ်အဲ့လမ်းသားရောက်တော့မှကျွန်တော်ဆက်ပြီးတော့ရိုက်ပြမယ်နော်ဆက်တို့မယ်တော့ဒီလမ်း꿰ရမှာပေါ့နော်ဒီလမ်းကိုကျွန်တော်ပြီးခဲ့တဲ့ဘလော့တွေမှာကျွန်တော်ခဏခဏရက်ပြပေးမှုတာရှိတယ်အရင်တော့ဘလော့တွေကတော့လမ်းတွေခင်းနေတော့ပေါ့နော်အခုကတော့လမ်းတော်ကောင်းသွားပြီကြားတယ်အဲဒီလမ်းကဘယ်ကိုပေါက်လဲဆိုတော့ကျွန်တော်တို့တန်လင်းဒီနိုင်စင်မရောက်ခင်တာပေါ့နော်မြစ်ပွိုင်တာဝိုင်းတာပေါ့အဲ့ဒါတွေမှာတစ်ချိန်ကျွန်တော်တို့မြို့မလမ်းနဲ့ပြင်ဆက်သွားမှာပေါ့နော်ဒီလမ်းမှာတော့မရှိဘူးလေကွင်းနေပဲဒီလိုပဲလေကွင်းနေပဲဒီမှာဒရာလေးတစ်ခုတက်ရမယ်ရှယ်မိုက်တယ်စပြီဒရာချင်းပေါ့နော်ဒါပြဘူးကတော့ရက်ွက်တွေနဲ့ရောက်ပါနော်လာတော့လမ်းမပြန်တွက်တော့မှာပေါ့နော်ဒီမှာဂုံးတက်ကြီးတက်ကကြီးကဂုံးတက်ကြီးတက်တာအေးပါရီတယ်နော်တောင်းရလာတယ်ဒီလိုအခုရှိအောင်ဘယ်တော့ဘယ်ညလား right နော်ဒါပဲချူတယ်ဒါပဲချူပြီးထဲသွားမှာနော်ရှင်းမှာနိုင်စင်ပေါ့နော်နိုင်စင်ဝိုင်းပေါ့ဒါပြီးကိုလို့ရပြီလူဆုံးဝိုင်းဘယ်လိုသွားရမလဲညာပွေးရမှာဟောဒီကနိုင်စင်ဝိုင်းရောက်တယ်ညာပွေးရမှာဟာနော်မြို့မလဲနေပြီးတော့ပွေးလိုက်ပြီးပွေးပြီးဒဲသွားတယ်ဒဲသွားပြီးတော့လမ်းဆုံးရင်ညာကိုပွေးလိုက်ဘယ်လိုက်ရတာကိုဘယ်နော်လမ်းဆုံးဘယ်ကို꿰လိုက်တယ်ရောက်ဘူးနော်ဒီမှာဘောလုံးဝင်းရှိတယ်ဒါဘေးမှာဘောလုံးဝင်းရှိတယ်ဘယ်꿰ရမလဲတိုက်မိုက်နော်တိုက်မိုက်ဟိုတော့ကလမ်းမိုက်ရှယ်ပဲဒီရှယ်လမ်းနဲ့ဆက်ပြီးတော့မစမမိုက်ဝန်ဟာကိုမင်းလာပါဟုတ်လမ်းဆုံးတွေ့ဟောအဲ့မှာမေးကြည့်လိုက်ကြားလိုက်သွားတယ်ဟောလမ်းမလားတို့ဒီကြောင်းလို့အားမှလမ်းမလားဒီတက်တယ်ပဲနော်ဟုတ်ကျေးဇူးပါနော်ညာကျိုးပါခုနဟောဟုတ်ပါဒါခုနကျွန်တော်တို့꿰လာတဲ့လမ်းပေါ့နော်ဒီဘက်ကျရင်ကျွန်တော်꿰လာတာအခုဒီတက်တယ်ကိုသွားပေါ့လမ်းမိုက်ခုလိုက်ချက်ဟုတ်နေရနော်ရှယ်ပဲနော်ဟောကျွန်တော်နေမှုလေဒီလမ်းကျွန်တော်ရောက်ပြီ2020တော့ရောက်ပြီအဲ့ဒါဒရာလေးတစ်ခုရှိကျွန်တော်ရောက်ဘူးလေ
လမ်းဆုံးလေဟောဒီနေ့တော်လာပြန်တဲ့ပုံလေးပါရိုက်အောင်နော်တော်ရောက်သွားလားဒီပါရောက်ဒီတနားလေးပဲကျွန်တော်ရောက်တယ်ကျွန်တော်လက်ဆက်ဒီမှာလေကိုနေရောနော်အဲကျွန်တော်လည်းသိတယ်ကိုရောက်ပါတယ်ကိုလည်းဒီလာတော့ဟိုကျွန်တော်လမ်းမပါလားခုနကဟိုဘက်ကျောင်းရောက်လမ်းမပါလားကိုနေပါမလားဒီမှာတွေ့ဘူးပါဟာနားနော်ဒီလာလားဒီလာဒီနေ့မို့ကျွန်တော်တူချင်းသွားစားပြီးတော့ဒီလာနားနော်တွေ့ပါလေကောင်းမယ်လို့ဒီထဲမှာကျန်ပါနားတော့မြင်လေးပြီးရိုက်ပါဘူးနော်တော်လာပြီချင်းလေးတော့ကျန်းခေါ်ပါကျွန်တော်ခုနကဟိုဖြစ်လို့ဟိုမှတင်လို့သွားတယ်လမ်းညောင်နေပြောဟိုဘက်ချမ်းလို့ညောင်နေဟိုကိုသွားတယ်ဟာဒီမှာ energy music ရကျွန်တော်တင်တယ်မိုင်းကြတယ် energy music ခုနကဟိုဘက် view point လေးသွားမယ်ဒီမဝင်ကြီးတော့မပေးရ哦，湖南边那个山那一把坡嘛，啊，湖南的多少？我现在都是，湖北个山路呀，这个这个北的，湖北哪山？到哪里没路的这个，湖南边那个这个，喏。俺这西边的，一个设备是的，哪里嘛设备呢？这不一样，喏。OK，ကျွန်တော်အောက်ဘက်ကမြင်ဝင်လေးခွဲရိုက်နော်။စီကင်းကတော့တော်လာတယ်။တမီးဖုန်းဟောပြော။ easy ဖြစ်တယ်နော်။ chill ဖြစ်တယ်။ခဏလေးတော့ဝင်လို့ရတယ်။လာရာဒီဗီဒီယိုလေးကကျွန်တော်အတူလေးပဲရိုက်မလို့အရှိဖြစ်သွားပြီ။လာနော်။ဟိုဝင်လုံးထားတဲ့အထိတော့သွားလို့ရတယ်။ခွင့်ညင်ပိတ်ချိန်တော့ရှိတယ်ဗျ။ခွင့်ညင်ကကျွန်တော်ပြီးပြောပြပြီဒီမှာပြဖြားတဲ့ကိုတွားကြည့်မယ်နော်။အဲ့နာရတော့မှဆက်ရိုက်ပြပြီ။ဟိုးမှာဖြားတဲ့ခုနဒီလမ်းမှာပြန်တက်သွားမှာ။ကဲကြောက်9နိုင်ပိတ်9နိုင်ပိတ်တာမင်းမရှိဘူးမင်းမပြောဟုတ်ကဲ့ဝင်ကြီးကတော့ free ပေါ့နော်ကျွန်တော်ရေနံပြလိုက်တဲ့ဝင်ပြီးတော့လေးလာတဲ့အခါမှာဒီကျမ်းမြေမှာပြလာတဲ့မြားလေးတွေရှိရပေါ့နော်အဲ့မြားလေးတွေတိုင်ကိုကျွန်တော်တို့ကလမ်းလျှောက်သွားပြီးတော့လမ်းတစ်လျှောက်မှာပြသလာတဲ့မြင်ကွင်းတွေကိုကျွန်တော်ကြည့်ပြီးတော့လေးလာသွားလို့ရှိရင်ပို့ပြီးတော့အဆင်ပြေပါတယ်အဲ့ဒါမှကျွန်တော်တို့ကဒီအစင်းလိုက်လေးပေါ့နော်အဲလိုပြန်ထွက်တဲ့လမ်းအထိကိုကျွန်တော်တို့ဒီအစင်းလိုက်တိုင်းသွားပြီးတော့လေးလာပြီးရမှာဖြစ်ပါတယ်ရေနံ2 set 20 set ပုံစံပါဒီပြတဲ့ထဲမှာတော့ရေနံနဲ့ပတ်သက်တဲ့အချက်လက်တွေရေနံတူဖို့မှာသုံးတဲ့ပစ္စည်းတွေရေနံတူဖို့ပုံတွေအစရှိသဖြင့်ပေါ့နော်အဲ့ချက်လက်လေးတွေကိုပြည့်စုံလေးပြသပေးရတဲ့အတွက်ကြောင့်မလို့စိတ်ပါဝင်စားရတဲ့အနေနဲ့အသေးစိတ်လေးတွားပြီးတော့လေ့လာလို့ရတယ်ဒါပေမဲ့ဒီဗီဒီယိုလေးထဲမှာတော့ကျွန်တော်မြင်ကွင်းအသေးစိတ်လေးရိုက်ပြမှာဆိုရင်ဗီဒီယိုကအရန်ရှည်သွားမှာပေါ့နော်အဲ့အတွက်ကြောင့်မလို့အသေးစိတ်လေးလေ့လာခြင်းနဲ့ဆိုရင်တော့ကိုယ်တိုင်ပဲတွားရောက်ပြီးတော့လေ့လာကြည့်ဖို့ကျွန်တော်အကြံပေးလိုပါတယ်လက်နေဆက်ဟိုရှိခဲ့ပြီလက်နေဆက်ဟောလက်နေဆက်မို့လျှက်စိတ်ခဏတွက်ဆက်ဟိုက်နော်ဒါလေခုနကျွန်တော်ဟိုတောင်ကုန်းထိပ်မှာမြင်ခဲ့တဲ့နေရာကြီးပေါ့နော်ခဏနေလို့ရှိရင်အပြင်မှာရှိတဲ့ကျွန်တော်ဒီရေနံတူးတဲ့ပုံစံပေါ့နော်တရုပ်ပြလာတဲ့ဒီမြင်ကွင်းလေးကိုလည်းကျွန်တော်ဆက်ပြီးရိုက်ပြပေးအောင်ပေါ့နော်လောလောဆယ်ကတော့ကျွန်တော်အတွင်းကမြင်ကွင်းလေးကိုအရင်ရိုက်ပြပေးမယ်နော်လက်စီအောက်တင်းလေးရင်စီဒီလန်စီဒီမီယန်ဒီလေးစီဒီတူးစီကဲသွားမယ်ပြန်ထွက်တော့ပြင်မှာကျွန်တော်မနေ့တက်ပုံလေးရိုက်ပြီးပြန်တော့မှာပေါ့နော်โอเคပြင်မြင်ရောက်ပြီဟုတ်ကဲ့ဟုတ်ပါကိုရှင်းတာလေးမှာရိုက်ပြစရာလေးတနေရာရှိတယ်အဲ့ရိုက်ပြပြီးကျွန်တော်ဗီဒီယိုလေးကိုအဆုံးသတ်တော့မယ်နော်နေရာလေးပေါ့နော်ဒီမှာရေနံတူးစင် Christmas tree တဲ့
Vantage Wild Derek ဟောဒီမှာဒီနဲ့တူးချက်တရုပ်ပြတယ်နော်ဒီနဲ့မိုက် မောင်းတဲ့ကြည့်ကြတယ်ဘုရားကနေကြည့်ကြတယ်ဘုရားအပေါက်ကကြည့်ကြ ဒီကနေပြီးတူးပြီးတော့ခပောက်စီကြတယ်ဟောဟိုမှာစီကြတယ်ဟောဒီမှာစီကြဟောစီကြဒီကနေပြန်ထုတ်တယ်နော် ဟော ဒီဘက်ကနေတူးတယ်တူးပြီးတော့ကြာလာတယ်ကြာပြီးဒီကနေပြီးတော့စီကြာပြီးဒီကနေရှယ်ပဲနော်တော့ဘူးတူရရတကယ်ဘူးတူရရ တကယ်မိုက် ဒီနေ့တော့တန်ဝိုင်း လာအတန်တယ် ဒီလာတန်ဝိုင်းတကယ်ဘူးတူရရရှယ်ပဲဒီနေ့ကတော့ဒီလောက်ပါခင်ဗျာအားလုံးဆုံးလေးကြည့်ပေးတယ်ကျေးဇူးတင်ပါတယ်ကျွန်တော်နောက်တဲ့ဗီဒီယိုတွေမှာပြန်တွေ့ကြမယ်နော်တက်